စိတ်လေစိတ်လွန့်စိတ်ကူအချောင်နေတဲ့ဥဒိစ္စအထက်ကိုလည်းပြန့်လွန့်ခြင်းနင်းတော်မူ။ဒါကြောင့်အထက်လည်းမလွန့်ရအောင်အောက်ကိုလည်းစိတ်မဆင်းရအောင်ကလေးကောင်မမတ်ကြည့်။ပေါ်လိုက်တိုင်းသိပြည့်သိပြည့်သိပြည့်ကန့်နိုင်အောင်ဝိရိယပါရမီလေးကူ၍မှတ်ကြပါတဲ့။ဆက်ပါရမီ9ပါးပြည့်ကျင်နေပြီ။ဆက်9ချောင်းနဲ့လောနေပြီလို့မှဆိုအရေးကြီးတယ်နော်။ပါလို့လို့ဆိုအရေးကြီးတယ်။ခန္ဒီပါရမီအာပေပြီကမှတ်ကြပါဦး။သီခံမှနိဗ္ဗာန်ရတယ်ဆိုတဲ့စကားမှန်တယ်။အပြင်သီခံအတွင်သီခံကြအပြင်သီခံဆိုတာတရားမှန်နေတော့အချိန်လေးမှာအပြည့်ပြောတာကဲတာသဲတာခဲစသည်တို့ဖြင့်ပေါက်တာတန်းကျင်သဘောကြိုက်တာအေးတံအပူတံအအိုက်တံသီခံပြီးတော့နေရအတွင်သီခံအတွင်တဲ့ကညောင်းတာကျင်တာထုံတာကြိုက်တာခဲတာဆိုတဲ့ဆင်းရဲမှုကျန်တန်းတာဆိုတဲ့ဆင်းရဲမှုဒီဆင်းရဲမှုတွေကိုသီးခံရသီးခံတယ်ဆိုတာကအမှတ်ကိုမဖြစ်ရဆင်းရဲရင်လည်းပဲသိပြက်ကကျန်တန်းရင်လည်းပဲသိပြက်ကဒီကဲ့သို့ဆင်းရဲသိပြက်ကျန်တန်းသိပြက်ကရဲ့မှတ်နေခြင်းသည်သီးခံပြီးတော့မှတ်နေတယ်ခေါ်တယ်မှတ်ထားကြပါရမီ၈ပါးပြည့်ကျင့်နေပြီတဲ့၈ချောင်းနဲ့နိဗ္ဗာန်တစ်ဖက်ခန်းကိုရောက်အောင်လောပြီမေတ္တာပါရမီအာပေပြီးကမှတ်ကြပါဦးမေတ္တာဆိုတော့အမြတ်ဖြစ်တယ်ကိုယ်သားနဲ့သူ့သားအချစ်ချင်းသူ့လိုလာတဲ့မှာလေကျန်တန်းတာနဲ့တိမ်ဝိတာသိချင်းသူကလောကသဘောကကျန်တန်းလာပြီဆိုရင်သောတာဖြစ်တတ်တိမ်ဝိလာပြီဆိုရင်လောဘဖြစ်တတ်ဒီကဲ့သို့သောလောဘဖြစ်ရင်ဖြစ်တာမရှိခင်းရဲတာဆိုရင်လောကသဘောကသောတာဖြစ်တတ်သိင်ဝိနုညလွန်တယ်၊သံသာလွန်တယ်၊ကောင်းလွန်တယ်လို့ဆိုလဲမမှတ်နဲ့။မမှတ်နဲ့စိတ်အားဖြင့်ညကာလအေးအေးလေးစိတ်အေးအေးလေးစိတ်ဆန်းကြမ်းသာသာလေးနဲ့ပေါ်တာကိုမှတ်နေကြ။မှတ်ထားကြ။ဥပက္ခပါရမီအာပေပြီးကမှတ်ကြပါဦး။ဥပက္ခဆိုတာအလိုက်တင်မှတ်ထားလူပေါင်းကောင်းတဲ့ပုဂ္ဂိုလ်လို့ဆင်းရဲတာလည်းပဲဆင်းရဲတယ်လို့မမှတ်ဘူးပေါ်တိပြက်လောက်မှတ်လိုက်သံသာတာလည်းသံသာတယ်လို့မမှတ်ဘူးပေါ်တိပြက်လောက်မှတ်လိုက်ကျန်တန်းတာလည်းကျန်တန်းတယ်လို့မမှတ်ဘူးပေါ်တိပြက်လောက်မှတ်လိုက်သိမ်ဝေးဒုညတာလည်းသိမ်ဝေးဒုညတာလို့မမှတ်ဘူးပေါ်တာလေးလောက်တိပြက်ကပြီးမှတ်ဒီကဲ့သို့ပေါ်တာလေးလောက်သိပြက်ကပ်ပြီးတော့အလိုက်တင်မှတ်နေခြင်းသည်ဥပကပါရမီအာပေကြီးကမှတ်နေတယ်ခေါ်တယ်ပါရမီ7ပါးလုံးနဲ့ဖြစ်ခြင်းပြီးပြီးသက်သက်ကြောင်းနဲ့သုံးနေပြီးပြီးအချင်းကျုပ်သနာရီတင်စီကြပြီ3600ရအောင်ဒီလည်းမကြီးခိုင်ပေါ်တာကိုအလိုက်တင်သွဲကောင်းကောင်းနဲ့မှတ်နေကြပါလို့ဆိုလိုက်သေးတယ်ကဲအာယဝတ်သာသာလေးတော့လည်းရောက်သွားပါရမီ level 7ပါးလည်းပြည့်နေနောက်ကိုပြန်တဲ့နာယီပိုင်းလေးဟာဖြင့်အတာစိတ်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 ကလေးပါရမီကိုဖြစ်ခြင်းဒီသကာလမှတ်ကြပါတော့ဒီနာရီပြပါပြီ
ဖြစ်လုံးမဖွင့်နဲ့ပေါ်ရာမှရေးပြီးလေးလေးကြည့်ကြလက်ကြည့်လက်ထဲစိတ်ချခြေတော့ပြင်းရင်ခြေတော့တဲ့စိတ်ချကိုကြီးပြင်းရင်ကိုကြီးတဲ့စိတ်ချပေါ်ရာမှရေးပြီးလေးလေးကြည့်ခါလူပဲအမှားကလေးနဲ့ပြင်းကြမယ်ဆိုရင်ဖယ်လို့နေနေဖယ်လို့ကိုလုတ်ပိုင်လုတ်ပိုင်ဘယ်နေရာရောက်ရောက်ဖယ်ချင်မျိုးမစိုးရတဲ့နိဗ္ဗာန်ကြီးကိုမဲ့ညာဘုံညာနဲ့မြင်နိုင်တယ်ဒါကြောင့်ယောဂီတို့ဟာတတိတော်မလွတ်ရလက်ကလေးခွေးတယ်လက်ကလေးဆန့်တယ်ဆိုရင်လည်းတတိမလွတ်ရထာကြီးထိုင်ကြီးပြုလုပ်တဲ့အခါမှာလည်းတတိမလွတ်ရဟာလုံးလုံးလို့တတိမလွတ်နဲ့ဆေးရဝန်ထားတဲ့အခါမှာဆေးရလုံးလုံးတတိကမလွတ်ရပေါ်လာမှပြီးတော့ဖယ်လုံးလုံးလုံးမှပြီးတော့သာလုံးကြအလုံးလို့ရင်းလည်းပဲဖယ်လုံးမျိုးမဆိုပါအိမ်သာတည့်ရင်းလည်းပဲမတ်ကြနိုင်တာသမင်းချက်ရင်လည်းပဲမတ်ကြနိုင်တာလေလို့ရင်ကုလီလို့ရင်ပိုင်းလို့ရင်စသည်တို့ဖြင့်ဘယ်လို့လို့လို့မတ်ကြနိုင်တာစာကြောင့်တတိတော်မလွတ်ကြနိုင်တဲ့နိဗ္ဗာန်တစ်ဖက်ကံကိုပို့ပေးတာပါရမီဆေပါသာမညပြောလိုက်ဝိသေသအထူးလေးပြောမယ်ဆိုရင်ပညာပါရမီနဲ့မှနိဗ္ဗာန်ကိုပို့နိုင်တယ်လို့ဒီလိုစာကြောင့်ဒီဘယင်းဆရာတော်ကအရှင်းချုပ်ကလေးမသိလင်တပပသိလင်အဆုံးသားမသိလင်တပပဆိုတာကအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတဲ့ပရိစ္ဆသမုပ္ပါဆက်ရလေပုံလေးကြည့်ပြောသိလင်အဆုံးသတ်လို့ဆိုတာကအဝိဇ္ဇာယဒွေဝအတေသဝိရာဘနိရောဓသင်္ခါရနိရောဓောဆိုတဲ့ပရိစ္ဆသမုပ္ပါဆက်ရလေပုံဆက်ရပြတ်ပုံလေးကိုကြည့်ပြီးတော့ပြောတာဒါကြောင့်မသိလို့ကြည့်ရင်အပယ်လေးပါးလဲတပတ်ပတ်ပတ်မှာနောက်ပြီးတော့ဆိုရင်လည်းပဲဖြစ်ပြင်းပုံစက်ဖြစ်မှာလဲပဲသုတ္တဝါဒ5ဘုံလှုပ်ပြီးတော့26ဘုံလဲတပတ်ပတ်ပတ်မှာသိလို့ရှိရင်ဒါသုံးသပ်သွားသခာယတာကိုမညာဘုံညာနဲ့သိရင်အပယ်လေးပါးဟာသုံးသပ်သွားနာခာယတာကိုမညာဘုံညာသိမယ်ဆိုရင်လူနာ5ဘုံဒုတိယအဆုံးသတ်သွား9ဘုံရှိသောငါယတာမညာဘုံညာဖြင့်သိမြင်မယ်ဆိုလို့ရှိရင်ယံလူနာ9ဘုံတတ္တယအဆုံးသတ်သွား7ဘုံရှိသွားကာမ7ဘုံလွတ်သွားလေးပါးယတ္တာဝမညာဘုံညာဖြင့်သိမြင်မယ်ဆိုရင်ယမဘုံ20သရုတ်ထအဆုံးသတ်သွားခန္ဓာ17နဲ့ဒီက20နဲ့ပေါင်းတော့ဘုံ38အဆုံးသတ်သွားယဟန္တာလည်းဖြစ်ပြီးဤစေကဗုဒ္ဓလည်းဖြစ်ပြီးဖရာလည်းဖြစ်သွားပရိနိဗ္ဗာန်သာလို့ရှိရင်နိဗ္ဗာန်သာဝင်ဖို့ထုံးတမ်းပဲရှိတော့ထုံးတမ်းပဲရှိတော့ဒါကြောင့်သိလင်အဆုံးသတ်ဟောအတိအရေးကြီးတာအတိအရေးကြီးတာသုံးတဲ့နိဗ္ဗာန်ကြီးကိုမညာဖုံညာဖြင့်သိကျင်တယ်ဆိုရင်ဖြစ်ပြည့်သိရဒီနေ့ကဘုန်းကြီးရေးထားမသိကသွားရင်မညာဖုန်ညာရောက်ချေဒါလေးကြည့်ရ
วิบัตินะแม้กมูลก็อริยะแม้ก็ตัวในอัฏฐกถาเนี่ยอันมาสิกก็ตั้วเองไม่จักมาหมายเองเนาะเบรมาไม่จักผู้วินซาโลเนี่ยไม่อยากแม้วินจินเนผู้วินซาจินเนสู้ยินมาอยากเข้าใจมามาไม่อยากမမရဲ့မညာဖုန်ညာရောက်ကိုမရောက်မမလို့ရှိရင်သောတာပန်သောတာပန်အနာဂံယဟန္တာကိုဖြစ်ဖို့မဖြစ်ဘူးယဟန္တာမဖြစ်လို့ရှိရင်နိဗ္ဗာန်ဝင်ကိုမဝင်နိုင်ဒါကြောင့်သူတို့ခြားခြားဝိသေသပြောရင်ဘုရားရှင်နိဗ္ဗာန်သွားတာလဲဝိပဿနာနဲ့သွားရသေစေကဗုဒ္ဓရေနိဗ္ဗာန်သွားတာလည်းပဲဝိပဿနာနဲ့သွားရ။ယဟန္တာကိုယ်တော်ရေနိဗ္ဗာန်သွားတာလည်းပဲဝိပဿနာနဲ့သွားတာကြောင့်ဝိပဿနာတိဗုဒ္ဓသေစေကဗုဒ္ဓသာဝကနံကတမေကိုကျံခံဗုဒ္ဓအပဗျာတို့ပစ္စေကဗုဒ္ဓပစ္စေကဗုဒ္ဓဘာတွေတော်တွေသာဝကနာအကူအမဖြစ်ကြပုံသောယဟန္တာယောက်ျားယဟန္တာမိမာတို့ဤကတမေကောနိဗ္ဗာန်တဖဲကံသို့သွားတော်လံယိုလံကြောင့်လမ္မကြီးသည်ဝိပဒနာတိဝိပဒနာနာမဝိပဒနာမြည်ပါပေ၏ဘုရားရေနိဗ္ဗာန်ကိုဘယ်လမ်းကသွားဝိပဒနာပဲသွားရှိစေကဗုဒ္ဓရေနိဗ္ဗာန်သွားတော့ဘယ်လမ်းကသွားဈာန္တာကိုယ်တော်ရေနိဗ္ဗာန်သွားတော့ဘယ်လမ်းကသွားကတမောသာဘိက္ခုအသင်္ကတဂာမိမက်ကောဝိပဒနာဟောဘုရားကမိထားေသာရောနိဗ္ဗာန်သွားရလမ္မာကြီးဘယ်လမ္မာကြီးလဲဘယ်လမ္မာကြီးကသွားရင်နိဗ္ဗာန်ရောက်မလဲမြတ်စွာဘုရားမေးဘုရားပဲဖြေတာဝိပဿနာတဲ့ဟောနိဗ္ဗာန်သွားတဲ့လမ္မာကြီးဟာဘယ်လမ္မာဝိပဿနာကသွားရင်ဘယ်ရောက်ဧဒါပဲဖြေတာကိုယ်လည်းပဲနိဗ္ဗာန်သွားခြင်းဒီဝိပဿနာနဲ့မှသွားရလူယုံနဲ့သွားလို့ရမရသီလသောက်တည်ယုံနဲ့သမထပွားယုံနဲ့ပါနဲ့မှသွားရမှတ်ထားရအဲကြောင့်သံဉ္ညဝိသေသခွဲခြားထားရသံဉ္ညပြောရင်ပါရမီသေးပါနဲ့နိဗ္ဗာန်သွားရဒီသေးပါတဲ့ကအထူးလေးပြောမယ်ဆိုရင်ပညာပါရမီနဲ့မှနိဗ္ဗာန်သွားရပညာပါရမီတဲ့မှာလည်းပဲသိတဲ့ထူအောင်ပြောရင်ဝိပဿနာနဲ့မှနိဗ္ဗာန်သွားရတယ်ရှင်းသွားပါလားဝိပဿနာဆိုတော့နှစ်လမ်းရှိနလန်းရှိပေါ်တိပြေပေါ်တိပြေပေါ်တိပြေအဲ့ဒါလို့ဆိုရင်ဒါကလမ်းကြောင်းလို့ခေါ်ဘုန်းကြီးများပထမတုန်းကဝိပဿနာ6မျိုးပြောခဲ့ကိုယ်တွေ့ဉာဏ်ရင်ကိုခင်တိုင်းအလောက်ရာငါတို့ညာမြင်ကိုယာယီအလုံးလို့ပထမတုန်းကခွဲခဲ့ကိုတို့ညာမြင်ပင်တိုင်အလုံးအတွက်ပေါ်တိပြေပေါ်တိပြေပေါ်တိပြေလို့မှတ်ထားရအဲ့ဒီပေါ်တိပြေပေါ်တိပြေနဲ့သွားရင်လမ်းကြောင်းမှတ်လိုက်ပေါ်ရာဘယ်နှမျိုးလဲအမျိုးအမျိုးမျိုးသိနေမယ်ဆိုရင်တော့အဲ့ဒါလမ်းကြောက်တဲ့ကဟောရာ၅မျိုးမှတ်နေတော့
မာမျိုးလုံးမသိတော့ရောက်သွားအသိလေးတော့ကြံအသိကြံရင်လမ်းကောက်ကောက်မှန်းသိရင်အပြက်ကတိပြက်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 နဲ့သွားရင်အဲ့ဒါလမ်းကောက်မထားချက်လမ်းကောက်အတွက်ပါတော့ရာငါတို့ညာမြင်ယာယီအလုံးခွဲပြတော့ဘာတိလေတိပြက်တိပြက်မှာဘာတိလေလို့ဆိုတော့ငါးမျိုးလာတတ်မြင်တိပြက်တိယာတိပြက်နှစ်နာတိပြက်သုံးသာတိပြက်လေးတိတိပြက်ငါရှင်းသွားလားအဲ့ဒါလမ်းကောက်ကတော့၅မျိုးရှိ၅မျိုးဖြစ်ပေါ်အလောက်စကံဥဒ္ဓမပေါ်ရာ၅မျိုးမှတ်နေမှတ်နေတဲ့အချိန်လေးမှာပေါ်ရာပြောက်သွားတာ၅မျိုးလုံးမမြတ်အတိလေးကြံအာတိလဲလို့ဆိုတော့မြင်သိကောင်းတဲ့ဖရာတရားနတ်တွေပြင်မာစောင်းတာအယောင်အဝါတို့ကိုမြင်သည်ဖြစ်စေမကောင်းတဲ့ဘက်ကမကောင်းသောဘလူတပည့်တရေတော်ကြီးတောင်ကြီးမှောင်ကြီးတွေကိုမြင်သည်ဖြစ်စေအဲ့ဒါမြင်သည့်ပြက်ပဲမြင်လိုက်ရင်အပြက်ကလိုက်မြင်ပြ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 က်နဲ့မပေါ့ဘူးလားပေါ့ပါသွားတယ်ပေါ့အဲ့လိုမြင်ပြမြင်ပြမြင်ပြနဲ့သွားမယ်ဆိုရင်ဘာမြင်တယ်ဆိုတာမပေါ်တော့မပေါ်တော့ဘာမြင်တယ်ဆိုတာမပေါ်တော့ဘူးလို့မပေါ်တော့ရေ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 နဲ့တခါတော့အရေးကလေးတွေပြက်နေသလိုဘွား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 နဲ့အမှုံလေးတွေပြက်နေသလိုထင်တတ်ဟောမင်းမြင်တာဖရာလားနတ်လားတရားလားမကောင်းသောလားသူ့မေးရင်ဒါတွေတော့မတွေ့ရဘူးကြီးရေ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 နဲ့အဲ့ဒါလေးတွေပြည့်နေတာပဲတွေ့ရတော့တယ်အဲ့ဒါမြင်ပြည့်ကျူနီးပဲသဘောကျရဲ့လားအဲ့လိုဆိုရင်တရေမြင်ပါဘလူးသဘက်ပေါ်မြင်ရမမြင်တော့အဲ့ဒါအကြောက်ကြီးတယ်ပေါ့အဲ့လိုမြင်အကြောက်အလန့်ထိတ်တယ်မရှိတော့သဘောကျရလားအဲ့ဒါမြင်ပြက်ကျူနီးဘောတိပြည့်လမ်းရိုးကင်ထားရအဲ့ဒါလေးမှတ်နေတော့အချိန်မှာဘောရာငါးမျိုးတစ်မျိုးမျိုးမမြင်တော့အတိလေးတော့ကြံဘာတိလဲဆိုရင်ကြာတိနားပဲရောက်သွားကောင်းတဲ့တရားတန်စသောအတန်တွေကိုပင်ကြားသည်ဖြစ်စေမကောင်းတဲ့ဘက်ကဆဲတန်ဆိုတန်ရိုက်တန်အဆရှိသောဒီလိုအတန်တွေကိုပင်ကြားသည်ဖြစ်စေကိုယ်တွင်ကနေပြီးတော့မြည်တဲ့အတန်တွေကိုပင်ကြားသည်ဖြစ်စေအဲ့ဒါကြားရင်လမ်းကောက်သွားကောင်းမှန်းသည့်ရင်အပြစ်ကကြားပြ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 နဲ့အဲ့ဒါလိုမနေဘူးလားနေအဲ့ဒါလိုကြားပြရှုပါများမယ်ဆိုရင်နားရဲကစီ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 နဲ့ပြက်နေတာတွေ့တတ်အဲ့လိုတွေ့ပြီဆိုရင်ဗဟိတအတန်ဒီကိုကြားတော့ယထာဘောသင်္ဘောဘောသွားတတော်စားသချင်းဆိုတောင်းတဲ့အတန်ဒီအနာမှာစကားသိညာသူညာတဲ့အတန်တို့အဲ့ဒီအတန်တွေကိုမကြားကြင်ဘူးဆိုရင်ကြားရက်သာရှိတော့နာရမှာစိတ်ထားပြီးတခါလားကြားတိုင်းကြားတိုင်းကြားပြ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 လို့အဲ့ဒါလိုရှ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 ုသွားမယ်ဆိုရင်ခုနပြောသလိုစီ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 နဲ့နာဥသလိုအတန်လေးတွေကြားနေတာနောက်ပြင်ဘဗဟိတမကြပါဘဲနဲ့အတွင်းကရွာရွာမှာမှာဖြူဖြူရှင်းရှင်းဆိုးဆိုးစစ်စစ်ဆိုတဲ့ကိုတွင်းတရားကိုပြန်ပြီးတော့လည်းမြင်တတ်တယ်။ဆကကြားပြည့်ကျူနီလူတို့တရားဝါသနာပါရ
ေးရောက်သွားရွာရောက်သွားရင်ညလည်းအားထုတ်တယ်တဏှာကြီးလောက်အပြင်းဆုံးရအောင်အားထုတ်ခြင်းသူတွေကလည်းတဲရရွာဆိုတော့မငြိမ်ဆူးညံသောစေတာစာဤတော့ဒီလိုအတန်ဒီလည်းပဲရှိတတ်ရွာတုံတန်ဆိုတဲ့ဟုတ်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 ဆိုတဲ့ဒီလိုအတန်ဒီလည်းရှိတတ်ဆရာအားထုတ်လို့မရပါဘူးလို့မငီးနဲ့ကြားပြဲကြားပြဲကြားပြဲရှိမယ်ဆိုရင်ရွာတွင်လည်းရတာရို့တွင်လည်းရတာမရဘူးလားဆေးလေးဆေးနီးလေးရအောင်ယူထားရဒီလိုဆေးနီးလေးရမှနေရာမရွေးရှိမှလို့ရဟုတ်လားနီးလေးလည်းယူထားရဒါကကြားပြဲသူ့နီးလမ်းကြောင်းပြန်ကိုင်းလိုက်ပေါ်ရာ၅မျိုးတစ်မျိုးမျိုးရှုမှတ်နေရင်မတတ်နဲ့ပေါ်ရာပြောက်သွားပြန်ရောက်တယ်ဆိုတာကရှိလျက်နဲ့မမြင်တာဆိုလိုတယ်ပေါ်ရာပြောက်ရင်အတိလေးကြံပြန်တယ်ဘာတိလဲလို့ဆိုတော့နာန်တိလမ်းကောက်ပါဘာနာန်လေတဲ့ကောင်းတဲ့အမွေအကြိုင်အစရှိသောအနန္တကိုနာန်တိပြန်ဖြစ်စေမကောင်းတဲ့အပုတ်အဟောင်းအတိုးအစရှိသောအနံ့ကိုပဲနန္ဒီဖြစ်စေလမ်းကောက်သွားကောင်းမှန်သည်အပြည့်ကနံပြည့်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 နဲ့ကရင်ဘာနာညာနာလို့မကွဲတော့သူစိတ်ထဲမှာနံပြည့်ပြည့်သွားနံပြည့်နံပြည့်နံပြည့်နဲ့ထင်းတယ်တဲ့အဲ့ဒါကလမ်းကောက်တစ်မျိုးသုံးမျိုးကြည့်သွားပေါ်ရာ၅မျိုးတစ်မျိုးမျိုးမှတ်နေရင်မတ္တာပေါ်ရာပြောက်သွားပြန်အတိလေးတော့ကျန်တယ်ဘာတိလဲလို့ဆိုတော့သာတိဘယ်လိုတိလဲလို့ဆိုတော့ရှားပေါ်မှာတင်ထားတဲ့သုတိခြင်းတိခါတိငန်တိသတ်တိဖန်တိအရသာ၆ပါးအဲ့ဒါတိတယ်ဆိုရင်လမ်းကောက်သွားကောင်းမှန်တိမယ်ဆိုရင်အပြည့်ကသူပြည့်ခြင်းပြည့်အာပြည့်ငံပြည့်သတ်ပြည့်ဖန်ပြည့်ပေါ့နော်အဲ့ဒါလိုအတိကပ်သွားမယ်ဆိုရင်အဲ့ဒါနောက်တော့တိပြည့်တိပြည့်တိပြည့်နဲ့သွားပြန်ရောတလန်းနဲ့ဒါလမ်းကောက်ပေါ်ရာ၅မျိုးတစ်မျိုးမျိုးမှတ်နေရင်မတားပေါ်ရာပြောက်သွားအတိလေးကြံဘာတိလဲလို့မေးတော့စိတ်ကူးတိလေးကောင်းတာကိုပဲစိတ်ကူးစိတ်ကူးမကောင်းတာကိုပဲစိတ်ကူးစိတ်ကူးပညာကိုပဲစိတ်ကူးစိတ်ကူးပရမတ်ကိုပဲစိတ်ကူးစိတ်ကူးဟုတ်တာကိုပဲစိတ်ကူးစိတ်ကူးမဟုတ်တာကိုပဲစိတ်ကူးစိတ်ကူးစိတ်ကူးတာလေးတွေပေါ်တယ်ကောက်သွားပြည့်ပြည့်ကလိုက်စေကူလိုက်ရင်ပြက်သွားလို့ဆိုတော့တီးပြက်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 နဲ့ဒီလိုမနေဘူးလားအဲ့ဒါလမ်းကောက်ဟော၅မျိုးရှိသွားမှတ်ထားနော်လမ်းလေးကပေါ်တီးပြက်ပေါ်တီးပြက်ပေါ်တီးပြက်နဲ့သွားရင်လမ်းကြောက်လမ်းကြောက်နဲ့လည်းပဲသုံးတဲ့နိဗ္ဗာန်ကြီးရောက်တတ်တယ်ဟောတိပြေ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 နဲ့သွားတာငါးလမ်းလမ်းကောက်လမ်းကောက်နဲ့သွားရင်လဲဆုံးတဲ့နိဗ္ဗာန်ကြီးကိုရောက်တတ်တယ်တဲ့ရှင်းသွားပါလားလမ်းပြောင်းနဲ့လမ်းကောက်ရောပေါ်တိပြေမှတ်နေတော့အချိန်မှာမြင်လိုက်မြင်ပြက်ကမြင်ပြက်ပေါ်မှတ်နေတဲ့အချိန်မှာပေါ်တိပြက်လာပေါ်တိပြက်မှတ်နေတဲ့အချိန်လေးမှာကြားလိုက်ကြားပြက်ကကြားပြက်မှတ်နေရင်မတားပေါ်တိပြက်တုံရင်ပြန်ရောက်သွားနန္ဒာလေးပေါ်နန်ပြက်ကလိုက်နန်ပြက်ကနေမတားမြင်လာကြရင်မြင်ပြက်ကကြားလာကြရင်ကြားပြက်ကပေါ်လာကြရင်ပေါ်တိပြက်ကကတော့စားတာလေးတခါပေါ်လာရင်စားသိပြက်စားတာကနေပြီးတခါလာပေါ်တက်လာရင်ပေါ်သိပြက်က
စိတ်ကူးလာပြီဆိုရင်လည်းသိပြကရောကျော်လေးကျော်ပြီးတဲ့ပမာကဲ့သို့ကျုံတဲ့လေတော့စီးသွားမှာပဲရောက်တာလိုရင်းပဲလို့ဒီလိုအောင်းမေ့သလိုအလောက်ကတော့6လုံးပဲကျုံတာပဲလှုပ်သွားမှာလမ်းပြောင်းလဲတွေ့မှတ်သွားမှာလမ်းကောက်လဲတွေ့မှတ်သွားမှာမာမျိုးလုံးပဲဘာပဲပေါ်ပေါ်ပဲကောက်ကောက်တလို့ပဲမှောက်သွားမှာပဲလို့ဆိုရင်ရောထွေးမသွားဘူးလားလမ်းပြောင်းနဲ့လမ်းကောက်ရောထွေးမသွားဘူးလားအဲဒါလို့လမ်းပြောင်းလမ်းကောက်ရောထွေးသွားရင်လဲသုံးတာမြင်တတ်မတတ်တော့လမ်းပြောင်းကြီးသွားရင်လဲသုံးတာမြင်တတ်လမ်းကောက်ကြီးသွားရင်လဲပဲသုံးတာမြင်တတ်လမ်းကြောင်းနဲ့လမ်းကောက်ရောပြီးတော့သွားရင်လည်းပဲသုံးတာမြင်တာသုံးလမ်းမှတ်ထားရအဲ့ဒါလို့ဆိုရင်ပေါ်တိပြဲပေါ်တိပြဲပေါ်တိပြဲလမ်းကြောင်းကယူတိပြဲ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 လမ်းကောက်ကတစ်မျိုးလမ်းဆုံးကတစ်မျိုးလို့အလုံးပဲနှစ်ခုရှိသုံးမျိုးတန်းထားရတန်းထားရပေါ်တိပြည့်မှတ်နေတဲ့ချိန်လေးမှာပေါ်ရာကတော့5မျိုးမှာပူအေးဒီနှစ်ခုမှတ်သို့ဘူးတန်းဘူးရော့ဘူးတိပြည့်မှတ်သို့အေးတန်းအေးရော့အေးတိပြည့်မှတ်ပူအေးကိုမှတ်မှနေတဲ့အချိန်မှာပူအေးပျောက်သွားပျောက်တယ်ဆိုတာရှိလျက်နဲ့မမြင်အတိကျန်းမကျန်းနှညို့မှတ်ထားအတိကျန်းရင်လမ်းမဆုံးအတိလေးပါမကျန်းရင်ဘယ်နဲ့နေလမ်းဆုံးပြီဟောတူတူမှတ်ထားသတိကြံတော့ဘာသိလဲထပ်စစ်လိုက်ကိုယ့်အကိုထပ်စစ်လိုက်ပညာရှိဆိုရင်ကိုယ့်အကိုဆရာဖြစ်သတိကြံရင်ဘာသိတလဲဥရာအေးရာ2မျိုးမှတပါး4မျိုး3မျိုးသိနေရင်လမ်းကြောင်းအတိုင်းသွား5မျိုးမှတပါးဒီပြင်သိနေမယ်ဆိုရင်လမ်းကောက်အတိုင်းသွားသိကြရင်နှလမ်းသွားဖို့မှတ်တာနော်ခန္ဓာထဲမှာဒိဋ္ဌိဒိဋ္ဌိဒိဋ္ဌိလေးမှတ်သခုတည်းအဲ့ဒါမှတ်နေရင်မှတ်တာဒိတ်ပြောက်သွားတယ်သိလျက်နဲ့မမြင်တာအတိကျန်းမကျန်းနှလားကျန်းရင်ဘာပဲနဲ့မဆုံးမဆုံးအတိကျန်းရင်လမ်းမဆုံးအတိမကျန်းလို့ရှိရင်လမ်းဆုံးပြီလို့မှအတိကျန်းရင်လမ်းမဆုံးဆိုတော့ဘယ်လမ်းသွားတယ်လေဖြစ်ဒိမတပါဒိတ်တလုံးမှတ်တာသိမ်းမတပါဒီပြင်5မျိုး2မျိုးမျိုးသိနေမယ်ဆိုရင်အာယုံကြောင်းတာလမ်းကြောင်းအာယုံချင်းကြောင်းနေတာအဲလိုကြောင်းရင်လမ်းကြောင်းအတိုင်းပေါ်တိပြပဲရှိသေးမှတ်တော့ဒိတ်ကြောက်သွားတော့5မျိုးလုံးပဲအတိတော့ကြံတယ်ဆိုရင်လမ်းကောက်မထုံးတဲ့လမ်းနော်မှတ်ထားခန္ဓာဓမ္မဆိုရင်ဖြတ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 ်တိတ်ညာတာသင်္ခညာအပြည့်ရှားဆိုရင်တိပြည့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 ်တာအသာလေးတာကဏ္ဍညာဆက်ခနဲ့ပြောက်သွားအတိကျမကျသနမျိုးနှမျိုး